ကျမတို့ဟာဒီမိုကရေစီဘူရီနဲ့တိုက်ညီတဲ့နိုင်ငံတစ်ခုကိုထူထောင်နိုင်တယ်ဆိုတဲ့ယုံကြည်ချက်ရှိတယ်။ကျမတို့ထက်ခဲတဲ့ကြားရတဲ့ဆက်ကတူမှာဖြစ်ပါတယ်။အခုဒီထက်ခဲတဲ့အားလုံးကဒီရှင်းသွားပြီလားဆိုတော့ရှင်းသွားတာမဟုတ်ဘူးဆိုတော့ဒီလိုမျိုးပါတယ်။သို့တော်ကြောင့်လည်းကျမတို့ဆက်လက်ပြီးတော့ကျမတို့နိုင်ငံကဒီကူဒီကများအားလုံးကလွတ်လပ်ရေးရဲ့အရာကိုခံစားနိုင်ဖို့လွတ်လ